ဖက်ကတော့လေစိတ်နေရွှေတွေလည်းကျန်းတယ်ကြောက်တွေလည်းကြီးတတ်တယ်စိတ်နေကြောက်တွေလည်းနားတယ်ကိုထတော်မှကြီးတတ်သေးတယ်ဒီဟာဗရမများဆိုရင်ဗရမများဒီဗရမများအရေးကဘယ်လိုမျိုးဒါအိနာပါတာဒါအနာမပါဘူးမထက်ကဈေးတွေဆိုလည်းမများစီရဘူးဈေးများရောင်းရင်လည်းမကြိုက်ဘူးဟုတ်မထက်ကစစ်ပြေတယ်အရောင်းလည်းလက်တွဲလွတ်လွတ်ကောင်းပါရှင်ကျမနာမည်ကတော့တီရာရှိပါတီရာရှိဆိုင်ရဖောင်တော့ပါရှင်ဟုတ်ကဲ့ပါအမဆုံးမဒီတက်တာ happy birthday ပါဟောမင်္ဂလာပါ happy birthday ပါရှင်ဟုတ်ကဲ့ပါမိသားဘူးလေးပွဲလေးနဲ့မှာဖြစ်ချင်တာတော့ဖန်နေတယ်ကျေးဇူးတင်ပါတယ်ဟုတ်ဒီနေ့က49နှစ်ပြည့်မွေးနေ့ပါရှင်တော့ဖန်ရောက်50ကိုကန်ဆယ်မဲ့ပေးမှာပါကန်ဆယ်မဲ့နိုင်တဲ့အခါကျတော့တော့ဖန်ဒီအများကြီးပေါ့နော်တော့ဖန်ဒီအများကြီးရနေပြီရောက်50ကန်ဆယ်မဲ့နိုင်တဲ့အခါကျတော့ဒီနေ့တော့ဖန်ရောက်50ကိုဒီနေ့စုပွဲလေးချိမြင့်မှာပါရှင်ကျန်တဲ့တော့ဖန်တွေကမတွေ့ရှိသေးဘူးမလာသေးပါဘူးရှင်ဒီနေ့ကတော့20ကျော်30နေပါတော့လာပါမယ်ကျန်တဲ့20ကျော်တော့ဆက်သွင်းနေပါတယ်ရှင်ပုံစံလေးနေတော့ပါဒါဘလော့ပေါ့ရှိတယ်ဒီကကြားအဆောင်ပါဒီနေ့ကတော့ချစ်ရတဲ့မိသားစုဝင်ပေါ့နော်ကိုယ့်ဝင်နေရကိုယ့်ရဲ့မိသားစုဝင်ကိုယ့်ရဲ့သားသမီးတွေလည်းဖြစ်တာဖြစ်တဲ့ဝင်နေနေရပရင်းဆရာတွေအကုန်လုံးအများကြီးပေါ့နော်ဒီစီဝစီတီနဲ့အပြည့်ပဲပါလာပါတယ်ရှင်ဝင်နေပါတာတိတိကျကျဖြစ်နေတယ်ကိုယ့်ဝင်နေရဆက်ကြားရဆက်သားမှုပေါ့လည်းပြောပါဦးအာနှစ်တိုင်းပဲကိုယ့်ရဲ့ဝင်နေနေပဲနှစ်တိုင်းပဲအပျော်ဒီနေပဲနေရတာပါဟုတ်ဝင်နေတဲ့မွေးတဲ့တိုင်းမှာကိုယ့်ရဲ့အချိန်တွေကကိုယ့်ရဲ့ဝင်နေနေပဲအချိန်ကုန်ရတာများပါလေရှင်နှစ်တိုင်းနှစ်တိုင်းကိုလည်းကိုယ့်ရဲ့ဝင်နေနေပဲဒီလိုပျော်ရှင်ပွဲတွေနှစ်တိုင်းလုပ်ရပါလေရှင်အမဒီမွေးနေ့ကနေစပြီးနောက်နှစ်ပေါင်းများစွာအတိုင်းချီးရတဲ့တီတာမိသားစုကြီးနေတူပေါ့နော်ဆိုင်ခွေလည်းဒီထက်ပိုပြီးတော့ဖွင့်နိုင်ပါစေကိုရောစိတ်ပါကျမချမ်းသာပါစေလို့ဆုတောင်းပေးပါတယ်ရှင်ဟုတ်ကဲ့အမမွေးနေ့ကစပြီးတော့မှဟိုနှစ်ပေါင်းများစွာအလုံးစံနာတွေပြောပါစေ။ဆန်ခွေးမြန်မာဆိုလည်းဖွင့်လင်းနေပါသေးလို့စတောင်းပေးပါမယ်။ဟုတ်ကဲ့ပါ။ NDT ရနဲ့တီရာရွှေဆိုင်ကြီးဒီထက်မကပေါ့နော်။အဲဆန်ခွေးအများကြီးနဲ့အရန်ကောင်းတဲ့လက်ရည်ကြီးအများကြီးဖန်တီးပြီးတော့အဲချစ်တဲ့ customer တွေစီကိုများများလေးတွင်းတွင်းကြဲကြဲလေးပို့ပြီးတော့လက်ဝယ်ညာကြီးရောင်းရပါစေလို့စုမကောင်းတောင်းပေးပါရစေ။ NDT ရလည်း49နှစ်ကနေပြီးတော့နောက်ထပ်နှစ်ပေါင်းများစွာတက်ရှိကျမ်းမာစွာနဲ့ပြည့်ပြည့်ရွှင်ရွှင်မိသားစုနဲ့အဲ NDT ရဲ့မိသားစုရော NDT ရဲ့မိသားစုဝင်တွေဖြစ်တဲ့တီရာရဲ့ဝန်ထမ်းတွေအားလုံးမိသားစုအကုန်လုံးနဲ့ရောပြည့်ပြည့်ရွှင်ရွှင်အဲနေရပါစေလို့ဆုတောင်းပေးပါရရှင်။ဟုတ်ထက်တော့လည်းအများကြီးပို့ချစ်နိုင်ပါစေလို့။ပြည့်ရွှင်တဲ့တန်34နှစ်ရှိပါပြီ။ပထမဆုံးစောက်ဖွင့်တဲ့ရွှေဆိုင်ကတော့တောင်ကလာနန်ဝင်စေးနားမှာပါရှင်။နံပါတ်1ပါဟုတ်။အခုဆို4ဆိုင်ရှိပါပါရှင်။အားဆိုင်ပြီးတော့ဟုတ်နံပါတ်1ကတော့တင်ငယ်ကျွန်းနံပါတ်1ကတောင်ကလာပေါ့နော်ဆက်ဆက်ဖွင့်တဲ့တောင်ကလာပေါ့မျိုးနဲ့အင်းဝတ်မှတ်တိုင်နားမှာပါရှင်။နံပါတ်2ကတော့ဆံပြစေးနားမှာ2ဆိုင်ရှိပါတယ်ရှင်။ဆံပြစေးနေတော့ကလမ်းမကြီးပုံပေါ်မှာအဲ့နားမှာ2ဆိုင်ရှိပါတယ်။နောက်ဆုံးဖွင့်တဲ့ဆိုင်တော့တင်ငယ်ကျွန်းမျိုးနဲ့အာနာရာဖျဲလည်းအနာရပြန်လည်းတင်ငယ်ညို့နေပါရှိပါရှင်ဒီဆိုင်ပေါ့နော်စုစုပေါင်းဆိုရင်တော့ဟုတ်ပါပါဒီကျောင်းကလည်းဒါစီသားဒါမလေးကူပါအမှန်တော့ရုပ်ချက်ဒါစောင်းပေါ်ပါအောင်ဝင်သွားတယ်စီပေါ်တူတူလေးနဲ့ကြောလို့ပါမန္တလေးမှာပြောရလားဟုတ်ဟုတ်မန္တလေးမှာဈေးအောင်ဘောတော့တက်လိုက်တာပါရှင်ရွှေစားရရန်ကုန်မှာပဲရှိရပါမန္တလေးမှာဈေးအောင်ဘောတော့တက်လိုက်တာကိုယ့်ရဲ့ရွှေတွေကိုယ့်ရဲ့ရွှေသားတွေစိန်ဝန်းစိန်တဲ့တွေနဲ့တော်ပြီးမိတ်ဆက်တာပါရှင်ဟုတ်ကဲ့ပါအဲ့ဘောလေးအမှုပေါ်ဒီလိုကံသားဟုတ်ပြောဖို့ကောင်းပါတယ်ချစ်ရတဲ့ customer တွေအစ်စ်တွေလည်းထပ်ရလာရပေါ့နော်ဒီရွှေမင်းမီကချစ်ရတဲ့ customer တွေကလည်းကိုယ်လည်းအားပေးတယ်ယုံလည်းယုံကြည်ကြတယ်ပေါ့အဲ့တော့အရင်ကလည်းဝမ်းသာပါတယ်ပျော်လည်းပျော်ရှင်ပါတယ်ဟုတ်နောက်လည်းခဏခဏလာမျိုးလည်းစီစဉ်ထားပါရဲ့ရှင်ဟိုကိုရောရပါတာမတက်တဲ့ဒါမတက်ကလေးလေးရဲ့ဒါစုပ်ကြီးလေးနဲ့အားလုံးနဲ့ဒါဝမ်းသာကြည့်ကြတယ်ကိုရောအဲ့ဒီမျိုးလေးကိုပြောပြအောင်ပါဟုတ်အချစ်ရတဲ့မထက်ကဘေးနဲ့မှတောင်းရလို့ရှိနေပါရှင်ဟုတ်ချစ်ရတဲ့မထက်ရဲ့သမီးလေးလည်းလာပါတယ်ဟုတ်ဆီလုံးလေးလာလို့ပိုပြီးပျော်ရှင်ဖို့ကောင်းပါတယ်အရင်ကချစ်စရာကောင်းတဲ့တာမင်းညောက်ပါပဲရှင်ဟုတ်မန္တလေးမှာမဆုံးခင်နေရရန်ကုန်မှာလည်းမထက်လာပါလေရှင်ဟုတ်ရန်ကုန်ကဆိုင်တွေမှာလည်းမထက်ရှိပါလေရှင်ဟုတ်အရန်ကိုကျင်းနေပါတယ်အရန်လည်းကုန်ယူပါတယ်မထက်ကကြတော့လေစိတ်နေရွှေတွေလည်းကျန်းတယ်ကြောက်တွေလည်းကြီးတတ်တယ်စိတ်နေကြောက်တွေလည်းနားတယ်ကိုထတော်မှကြီးတတ်သေးတယ်ဒီဟာဗရမများဆိုရင်ဗရမများဒီဗရမများအရေးကဘယ်လိုမျိုးဒါအိနာပါတာဒါအနာမပါဘူးမထက်ကဈေးတွေဆိုလည်းမများစီရဘူးဈေးများရောင်းရင်လည်းမကြိုက်ဘူးဟုတ်မထက်ကစစ်ပြေတယ်အရင်ကလည်းလက်တွဲလွတ်လွတ်ကောင်းပါရဲ့ရှင်ဟုတ်မထက်ကတော့ပစ္စည်းတွေပေါ့ပစ္စည်းကောင်းလေးနဲ့ဈေးနှုန်းမှန်မှန်ကန်နဲ့ပဲလိုင်းအောင်ကြောင်းခိုင်းပါတယ်ဟုတ်ဈေးတွေပါပို့ပြောရင်လည်းမကြိုက်ပါဘူးရှင်အဲ့တော့မထက်နဲ့လက်တွဲရတာမထက်စီမှာဝယ်တဲ့လူတွေအကုန်အဆင်ပြေပါတယ်လို့ရုပ်ကြီးစွာနဲ့ဝယ်လို့ရပါတယ်ရှင်ဟုတ်ဒီပုံဝင်တဲ့တက်ကောင်းတာမထက်ကတော့ဝင်းနဲ့ဆောင်ပြီးတော့ပို့ပေးလိုက်ပါဟုတ်ဒီနေ့အစောရွေးမထက်ကဝင်းနဲ့လက်ဆောင်ပေးလိုက်ပါတယ်ရှင်ဟုတ်ဝင်းနဲ့ဆောင်အကြီးရွေးပေးလိုက်ပါဟုတ်အဲ့ပေါ်ဝါစာပေးကြတော့ဒီကတော့မထက်ရှိတယ်ဆိုတော့လည်းတော့ပါလိမ့်ကြည့်ဟုတ်မထက်ရောရမ်းကျေးဇူးတင်ပါတယ်ဟုတ်မထက်မွေးနေ့လက်ဆောင်လေးပို့ပေးတဲ့အတွက်ပေါ့နော်
မထက်ရင်ထဲမှာရှိရလို့ရင်ဆန္ဒကြီးပေါ့နော်မထက်ရင်ထဲမှာရှိရဆန္ဒကြီးပြည့်အများဆုံးပြည့်ပါစေလို့မထက်ဖြစ်ရှင်တဲ့ဆန္ဒကြီးလည်းအများဆုံးဖြစ်ပါစေလို့ဒီညနေ့ဆုတောင်းပေးပါရရှင်တီရာရဲ့80မယ်အခြေခံကိုအားလုံးသတ်မှတ်ပါဦးတီရာရဲ့80မယ်လမ်းတွေကတော့စိုင်ခွဲတွေအများကြီးဖွင့်ကြည့်မယ်ဖွင့်ဖို့လည်းရည်ရထားတယ်ပေါ့နော်ရှည်ဆိုင်ဒီဆိုင်ခွဲတွေဖွင့်မယ်ပြီးရလက်လီလက်ကားတွေရောင်းမယ်ပေါ့နော်ရှည်ဆိုင်ဖွင့်လို့သူတွေကိုဒီဆိုင်မှာအရွက်တွေအနည်းဆုံးစင်းနဲ့လက်ကားစင်းနဲ့ပေးပြီးရှည်ဆိုင်ဖွင့်လို့သူတွေကိုလက်ကားစင်းနဲ့ပေးပါမယ်ရှင်ဆိုင်ခွဲတွေလည်းအများကြီးဖွင့်လက်သွားပါမယ်ယုံကြည်စားနဲ့အားပေးပါလို့ပြောချင်ပါတယ်